ကျွန်တော်အခုချိန်မှာအမုန်းခံပြီးရှေ့ထွက်ပျော်ဝေးနေတာဒီမြန်မာတနိုင်ငံလုံးကလူပေါင်းများစွာရဲ့အသက်တွေမိသားစုတွေဘဝတွေမပြိုကွဲမပြတ်စီးစေခြင်းလို့သူပေါ်တင်ပြောင်းလဲနေရတဲ့ဂျင်းထဲနေရတဲ့နိုင်ငံရေးပန်းပြပြီးလှုပ်ရှားနေရတဲ့ကိုအချက်လက်တပ်တွေအထောက်ထား official documents တွေနဲ့တကွာရှင်းပြပြီးတော့မြင်တတ်အောင်သိလာအောင်ကျွန်တော်ကပေါ်ကောင်လုပ်ပေးနေတာเนาะတမင်ကိုရှေ့ထွက်ပြီးတော့အမုန်းခံပြောပေးနေတာခင်ဗျာဒါတော်မှကျွန်တော်ကိုမောင်းလွန်းလို့အမြင်ကပ်လို့အမှန်တရားတွေကိုပြောလွန်းလို့ဆိုပြီးတော့မနှက်ပြန်တစ်ပတ်ခါကျွန်တော်ကိုလှုပ်ကြံသွားရင်တော့မှအောက်ကမင်းမောင်ဆိုရအသက်39နှစ်အရွယ်လူတစ်ယောက်ဒီတသက်လုံးကိုကျင့်တရားသီလသမာဓိတိတ်ခါကိုထိမ့်သိမ့်ဆောက်ရှောက်ပြီးအမှန်တရားပဲပြောခဲ့တဲ့လူအဲ့အတွက်ကျွန်တော်လူသိရင်တော့မှကျွန်တော်ရဲ့ဖြစ်တည်မှုတော့ကျွန်တော်အကုန်ယူတယ်ကျွန်တော်ရဲ့ဘဝမှာလည်းကျွန်တော်ဖြစ်ချင်တာတွေကိုမဖြစ်ဖြစ်အောင်လုပ်ခဲ့ပြီးသွားပြီအမှုပညာခရီးမှာဆိုလဲဖြတ်လျှောက်ဘဝကနေဒီအခြေအနေတိရအောင်ကိုကောင်းဆောင်ပါရုပ်ရှင်တွေယုံတင်တဲ့အနေအထားတိရအောင်ကျွန်တော်အရန်ကိုစူးစမ်းခဲ့ပြီအမှုပညာခီးမှာလည်းလုပ်ငန်းရှင်ပေါင်းများစွာကုမ္ပဏီပေါင်းများစွာကြော်ညာလုပ်ငန်းရှင်ပေါင်းများစွာနဲ့ကျွန်တော်အလုပ်တွေလုပ်ခဲ့ပြီအဖေတို့အမေတို့ရသေးခြင်းနဲ့နိုင်ငံခြားဘွဲ့ကျွန်တော်ကိုယ်နဲ့လိုချင်တဲ့နိုင်ငံခြားဘွဲ့ကိုလည်းရခဲ့ပြီကျွန်တော်ရဲ့ပညာရေးအခြေမှာလည်းကျွန်တော်ဖြစ်ချင်တဲ့အတိုင်းအတိုင်းအထည်လည်းရောက်ခဲ့ပြီးသွားပြီကျွန်တော်ချစ်တဲ့သူကိုလည်းကျွန်တော်အိမ်အောင်ပြုတ်ခဲ့ပြီးကျွန်တော်အိမ်အောင်ပတ်ဆုံးသွားခဲ့ပြီးဆိုပေမဲ့ကျွန်တော်မင်္ဂလာဆောင်ပြီးအချစ်စွာလေးတွေ့ရှိခဲ့ပြီးကျွန်တော်သွားခြင်းနဲ့ကဘာဘဝနိုင်ငံပေါင်းများစွာလက်ရှိချိန်မှာကျွန်တော်လက်ပတ်ခဲ့ဘူးကနိုင်ငံပေါင်း28နိုင်ငံကျွန်တော်သွားခဲ့ပြီးသွားပြီးကျွန်တော် LGBT ပြည်အားလုံးရဲ့ရှိမှလည်းမရက်တည်ပြီးကျွန်တော်ဒီဂေးပါဆိုပြီး2018မှာခံမောက်လုပ်ခဲ့တဲ့အချိန်ကကျွန်တော်ကိုတိုက်ခိုက်ခဲ့ကြတာပိုးစိုးပတ်ဆက်ဝေဖန်ထိုးနှက်ခဲ့ကြတဲ့အနေအထားလေးအခု2024မှာလူတယောက်ကကျွန်တော်ဒီဂေးပါလို့ဝင်ခံလိုက်တဲ့အချိန်မှာပြည်သူတွေရဲ့တုံ့ပြန်မှုပုံစံနဲ့ကျွန်တော်2018ကလူတွေအများကြီးတနိုင်ငံလုံးကတိုက်ခိုက်တဲ့ပုံစံနဲ့အနေထားချင်းရှင်ကြီးလိုက်ရင်အများကြီးကွာသွားပြီကျွန်တော်တောက်လျှောက်စပြီးတော့ခံမလုပ်တဲ့အချိန်ကနေဒီနေ့အချိန်ဒီ LGBTQ တွေအားလုံးရဲ့ရှိကနေမရက်တည်ပြီးတော့ဘူးသူကပေါင်းများစွာဒီ gay history တွေ pride history ဘလို့ဖြစ်လာတဲ့ကျွန်တော်ပညာရေးနဲ့ပတ်သက်ပြီးတော့ဒီ prep တွေ HIV ကာကွယ်ရေးဆေးတွေဘလို့ပေါ်ထွက်လာလဲဘလို့တောက်လို့ရအများကြီးကျွန်တော်တောက်လျှောက်ညီပေါင်းစုံနဲ့ကျွန်တော်ရှေ့ထွက်ပြောပေးခဲ့တယ်တခါလီမှာလူတွေအားလုံးလေgay တွေကိုနားလည်ပြီးပါ LGBT ရဲ့ဘဝကိုနားလည်ပြီးပါလို့ပြောနေလို့လူတွေနားမလဲဘူးအဲ့တော့ကျွန်တော်တစ်ဖက်လည်းနေနဲ့ gay သမောကြီးလိုမျိုး LGBT ရဲ့ဘဝနေတိုင်းပျော်စရာကြီးပဲဆိုတာကိုကျွန်တော်တမင်ကိုရိုက်ပြတာခင်ဗျာနော်တမင်ကိုရိုက်ပြတာလူတွေအဲ့တော့နားလဲဟောလူဂေးပေါင်းတောင်းချတောင်းနဲ့အဲ့ရဘွားကိစ္စတွေကိုပဲမြင်နေကြတာတကယ်ကကျွန်တော်ပြချင်တဲ့အကြောင်းညာကျွန်တော်ရဲ့ရည်ရွယ်ချက်ကဒီဂေးသမောကြီးကိုပြလိုက်တဲ့အတွက်အော်ကဘာကြီးပေါ်မှာဒီလိုရှိနေပါလားဒီလိုဖြစ်နေပါလားဂေးရဲ့ဘဝကြီးကပျော်စရာကြီးပဲဆိုတာကြီးကိုအပျော်ဒီကူးဆက်အောင်တော့ကျွန်တော်ကတမင်ကိုအဲ့လိုပုံစံနဲ့ကျွန်တော်ရိုက်ပြပေးတာရှင်းရှင်းလေးရိုက်ပြတဲ့ပုံစံမှာလဲ presentation ကလိုတယ်ခင်ဗျာအော်ဒီလိုရှိနေပါဆိုတော့တပ်ပုံနဲ့ဖီလိုတော်တော်လေးရိုက်ပြဘယ်သူမှစိတ်မဝင်စားအဲ့တော့ကျွန်တော်ရဲ့ personality အစ်စ်ကိုချပြရဲစကားလေးပြောရဲဟာတာလေးတွေပြောရဲအဲ့ဒါနဲ့ဒီဗီဒီယိုရိုက်ပြတဲ့အခါမှာတောက်သွားတယ်ပေါ့နော်ပတ်သွားတဲ့ချိန်နဲ့တည်းလူတွေရဲ့အမြင်မှာလဲဂေးတွေရဲ့ဘဝကြီးကပျော်စရာကြီးပဲဆိုတော့ပို့ပြီးတော့မြန်မာတနိုင်ငံလုံးကတန်းနေချီရဲ့လူတွေရဲ့အုံနောက်ထဲမှာ LGBTQ တွေကိုအပြစ်မြင်တာတဖြည်းဖြည်းနဲ့ညော့နေလာအဲ့လိုပုံစံမျိုးသွားရမှာပဲလေကျွန်တော်ရဲ့ရည်ရွယ်ချက်ကတနည်းအချင်းချင်းမှာမြန်မာနိုင်ငံမှာကျွန်တော်အရှိမလဲနိုင်ငံရေးပေါ်အပြင်မှာပြောခဲ့ပါတယ်မြန်မာနိုင်ငံမှာ LGBTQ တွေဘက်ကနေမမရက်တည်ပေးတဲ့ဒီနိုင်ငံလိုမျိုးတရားဝင်ဥပဒေတွေကိုစွဲစီခြင်းတာအဲ့ဒီအခြေအနေတိရအောင်ကျွန်တော်တဆင်ချင်းတော့ကျွန်တော်ဘက်ကနေတော့ရတဲ့အပိုင်းနေစူးစမ်းသွားရမှာပေါ့နော်ကျွန်တော်ရဲ့ဘယ်လိုပုံစံနဲ့သွားမလဲတော့မသိဘူးဒါပေမဲ့အဲ့လိုမျိုးဖြစ်ဖို့လိုအပ်တယ်အဲ့ဒါမှလာရင်နောက်ထပ်မွေးဖွားလာမဲ့ LGBTQ တိုင်းရဲ့ဘဝမှာလဲသူတို့တို့မမကာကွယ်ပေးထားတဲ့ဥပဒေတွေရှိနေမှာလေခုဒီတခုမှလိုမျိုး social media ပေါ်မှာလူသိရှင်ကြားကျွန်တော်ဂေးဖြစ်နေခြင်းကိုမိုချိုးမြစ်ချိုးပပတ်ဆက်ဆက်ပြောတဲ့အတွက်ဒီလိုပြောတာရည်ဒီအမေရိကရဲ့ LGBTQ discrimination law နဲ့ညှိနေတာသူနားမလဲပညာမှမတတ်တာကျွန်တော်အနေနဲ့တရားစွဲလို့ရပါတယ်လေအဲ့လိုမျိုးအခြေအနေကိုဖြစ်ဖို့အတွက်မြန်မာနိုင်ငံမှာလည်း law တွေရှိဖို့လိုအပ်တယ်အဲ့ဒါကြောင့်မလို့အခုအချိန်မှာကျွန်တော်ကနောက်တရက်နေ့ပဲလောက်ကြံခံရတယ်ပဲထားအောင်ကျွန်တော်ဘဝမှာလူဖြစ်ရချိုးနှက်သွားပြီခင်ဗျာကျွန်တော်မနေ့ကတပတ်ခါလူလောကကြီးရဲ့နေထွက်သွားတယ်ပဲဒါအော်ကျွန်တော်လူတွေအရှိကနေနောက်ထပ်ဘသူတူတယောက်ရဲ့အသက်တွေမသေးစေချင်တော့လို့သူများမိသားစုတွေမပြိုကွဲစေချင်တော့လို့ဒီတခိုးမလိုမျိုးသူ့ရဲ့မိသားစုကတော့အမေရိကမှာတဆွေလို့တစ်မျိုးလုံးရှိနေပေမဲ့သူမြောက်ပေးလို့တော်တဲ့ကိုအသက်ပေးပြီးတော့ဝင်တက်ရတဲ့ကလေးတွေကြောင့်သူ့ရဲ့ကြံရည်သူမိသားစုတွေဝမ်းနဲ့ပူဆွေးတာမျိုးမဖြစ်စေချင်လို့ကျွန်တော်ရှေ့ထပ်ပြီးပြောပေးတာပဲဒ
ဒါပေမဲ့ဒါတွေအကုန်လုံးအခုချိန်မှာဆက်လက်ပြီးတော့တိုင်ပွဲဝင်နေရပါကျွန်တော်အနေနဲ့လိုက်တားပိုင်ခွင့်မရှိဘူးတားလို့လည်းမရဘူးနောက်ထပ်နိုင်ငံရေးဝင်ပါမှာမဟုတ်ဘူးအကုန်လုံးကသူ့သဘောသူ့ဆန္ဒပဲเนาะကျွန်တော်အနေနဲ့အခုချိန်မှာတားလိုက်ရပန်းပြပြီးလှုပ်ရှားနေတဲ့ခိုးမှာပေါ်ထုတ်ရေးတည်တယ်ပဲရှင်းရှင်းလေးကျွန်တော်လုံနေရသည်တားလိုက်ရပန်းပြပြီးပေါ်ထုတ်နေတဲ့ခိုးမှာအကြောင်းကိုပဲကျွန်တော်ကပေါ်ထုတ်ပေးနေတာကျန်တာကျွန်တော်ပိုင်မဟုတ်တော့ခင်ဗျကျွန်တော်ဝင်မပါဘူးဝင်ပါလေဘာမှပြောင်းလဲလာမှာမဟုတ်တော့ပြောင်းလို့လည်းရတဲ့အပိုင်းတွေမဟုတ်ဘူးအခုချိန်မှာလူတွေအားလုံးတီးတော့နိုင်ငံရေးပန်းပြပြီးတော့လှုပ်ရှားနေလူတွေအများကြီးပဲအများကြီးပဲအမေရိကမှာဒီလွန်ခဲ့တဲ့3နှစ်စဖြစ်တဲ့အချိန်တွေကစပြီးအခုချိန်ထိတာလာရကိုခူတောင်းလို့အလွန်ငွေနဲ့အိမ်ပိုင်ကားပိုင်ဖြစ်သွားတဲ့လူတွေအများကြီးပဲเนาะကျွန်တော်အခုလို့ background check လုပ်လို့ရတဲ့အကြောင်းကိုသူနဲ့သူအလုပ်တွဲလုပ်နေတဲ့အမေရိကအခြေစိုက်အဖွဲ့အစည်းရဲ့လူတွေသူနဲ့သူတွဲလုပ်နေတဲ့လူတွေမသိဘဲနေမလား तू အိမ်ဝင်လိုက်တာဒီဒေါ်လာတန်းကျော်လုံးလက်ငင်းငွေချီပြီးဝယ်တာလားဘန်ချင်းဝင်နေဝယ်တာလားဆိုတာကိုဒီလို background check website ကနေဒေါ်လာ20လေးရင်းပြီးတော့ကြည့်လိုက်တာနဲ့ဟုတ်လားမဟုတ်လားဆိုတာကိုစစ်လို့ရနေတာကိုမသိကြအောင်စာရင်မျက်စိစုံမိတ်ပေးထားတာလေရှင်းရှင်းလေးတက်လပ်တောင်မှရှင်းလင်းနေတဲ့ကိစ္စအမေရိကမှာနေတဲ့လူတွေကွယ် background check လုပ်တာလူတိုင်းလုံးနေရပဲကျွန်တော်အခုအိမ်မပိုင်ဘူးเนาะကျွန်တော်ရဲ့ဒီအိမ်ကကျွန်တော်ရဲ့နာမည်ပေါင်းနဲ့ lease ရထားတာစာချုပ်ကဒီစာချုပ်မှာကျွန်တော်နာမည်ပေါင်းနဲ့ lease ရဖို့အတွက်လမ်းတော့ကိုရန်လည်းဒီအိမ်ပန်းရှင်ကိုရန်လည်းကျွန်တော်ရဲ့ background check ကိုသူ့ဝင်လုပ်ခဲ့တာလေဒါအိမ်ပိုင်မှမဟုတ်ဘူးအိမ်ငှားတဲ့လူတွေအားလုံးလည်း background check လုပ်ခိုင်းတာလေပြီးတော့ background check ကလူတိုင်းလုပ်လို့ရတာလေเนาะလူတိုင်းလုပ်လို့ရတာအဲ့ဒီတော့သူနဲ့သူတို့အလုပ်တွဲလုပ်နေလူတွေအားလုံးကမသိစရာအကြောင်းကိုမရှိတာတိတိကြီးနဲ့တမင်ကိုပါဆက်ပိတ်ပြီးမျက်စိစုံမိတ်ပြီးတော့ခိုးဝင်ပေးထားတဲ့ကွာသူတို့အကုန်လုံးတူတူပေါင်းခိုးနေလို့ပေါ့ရှင်းနေတာပဲသူနဲ့သူတို့အလုပ်တွဲလုပ်တဲ့ဖွဲ့စည်းရလူတွေအမှုပညာရှင်တချို့တွေအကုန်လုံးကပေါင်းခိုးနေတာပဲမဟုတ်ဘူးလားရှင်းနေတာပဲဒီကပေါ်ပြီးကျွန်တော်ဘာထပ်ပြောရအောင်မှာတော့နောက်ထပ်လည်းကျွန်တော်ထပ်ပြီးတော့လည်းဖြည်းဖြည်းချင်းအစင်ကလည်းပေါကောင်လုပ်ပေးပါမယ်နော်